ကဲအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့လုပ်ပေးမယ့် review လေးအရမှာအားလုံးရှင်းပါမှာတွေ့နေရတဲ့ car accessory go cho seho version ဖြစ်တဲ့ camera reader wz ပဲဖြစ်ပါတယ်အဲ့တော့အရင်ဆုံးကျွန်တော် box art ကိုအရင်သွားကြည့်အောင်အော် box art ရမှာဆိုရင်အားလုံးတွေ့ရတဲ့အတိုင်းပဲ bandai logo ပါမယ် tama nation logo ပါမယ်ပြီးရင်ဒါသူတို့ဒီ september လောက်ကနေစတုံးလာတဲ့ september ဖြစ်ပုံများအော် september လောက်ကနေစတုံးလာတဲ့ဒီဟောပေါ့နော် accessory gas or tank sorrySHP ကရေမှာမဟုတ်ဘူးပေါ့နော်ဒီသူ့ရဲ့ Tamashi Nation ကထုတ် Tamashi Nation ကထုတ်တမျာဒီရုပ်တွေပေါ့နော်ဒီ fake collectibles ဒီ go authentic ဖြစ်ကြောင်းကြားထားတဲ့ hologram sticker လေးပေါ့နော်ပြီးပြီဆိုရင်ဒီမှာအားလုံးတွေ့ရတဲ့ camera reader wizard ရှင်ကို choose ဟို version ကိုဟိုပုံမှာပြပါပူမှာပြထားရပေါ့နော်ပြီးပြီဆိုရင်ဘေးမှာက camera reader wizard flame style ဒါ SHP gasဒီဘက်မှာဆိုလဲ camera reader wizard flame style ဒီဘက်မှာလဲ ssh wizard ဆိုတော့ပြထားမယ်ပြီးပြီဆိုရင်နောက်မှာတော့ဗာပြထားတယ်ဆိုရင်ကျွန်တော်တို့သူတို့ promo အတုံးကတုံးခဲ့တယ်ပေါ့နော်ဒီ wizard ရဲ့ပုံမျိုးသူပြထားပါတယ်ပုံချိုးပေါ့နော်ပုံချိုးသူပြထားတယ်ဒီမှာတော့ဗာအဲဒါဆက်အားနှစ်ပေါ့နော်အသက်ရွယ်15နှစ်နဲ့အသက်15နှစ်နဲ့အထက်မှာပဲဒါဝယ်ယူလို့ရရှိလို့ရမယ်ပေါ့နော်အဲသူ့အောက်တွေဝယ်လို့မရဘူးပေါ့ပြန်တော့ကျွန်တော်သာပါညာကူစီကွာစာရေးထည့်တာပါเนาะရုပ်ရကျွန်တော်တို့အယုတ်ပိုင်းကိုတော့ကြည့်လိုက်ရအောင်ကဲဟိုဘီရကျွန်တော်တို့အယုတ်ပိုင်းတွားမှာပါเนาะအယုတ်ပိုင်းမှာဆိုရင်အဲနည်းဝေးလာမသိဘူးเนาะကျွန်တော်ရှေ့ဆွဲလိုက်နေအဲဆောက်ခကြီးကြီးမြိုင်တင်နေကဲတော့ကျွန်တော်အယုတ်ပိုင်းမှာဆိုရင်အဲကျွန်တော်ကင်မရာဝီဇာကိုတွေ့ရမယ်ကင်မရာဝီဇာမှာဆိုရင်ကင်မရာဝီဇာကအားလုံးတွေ့တဲ့အတိုင်းပေါ့နော်လုံးဝ 1.0 နဲ့ကွာသွားရအောင်1.0မှာအဓိကကွာသွားတာကအရက်ရဲ့ခေါင်းနော်ခေါင်းရဲ့ခြေပေါ့နော်ဝီယုံလေးပါအဓိကအဲ 1.0 ထက်တာသွားတာပေါ့နော်ကျွန်တော်အမြင်ရဆိုရင်အစတစ်ထောင်လောက်ကိုတာပါဗျာတော်တော်တာတာပါအဲ့တော့ဒီခေါင်းမှာဆိုရင်ကျွန်တော်လေသူကဟိုအရင်တော့အဲ 1.0 မှာကျတော့သူကအောက်ပိုင်းမေးရောရှူအပေါ်ပိုင်းကကြီးနေမသိရင်ဗျာကျွန်တော်အဲဂျူဒါတယောက်ကကင်မရာဝီဇက်ဖြစ်ပြောင်းထားတဲ့ပုံစံမျိုးကြီးဖြစ်နေဒီမှာတော့လုံးဝအာဒီလူတယောက်ကင်မရာဝီဇက်ပုံစံပြောင်းနေလို့ထင်ရအောင်သူတို့ health scap ကို CV security ဖြစ်အောင်သူပြန်ပြီး scap လုပ်ထားတယ်ပေါ့နော်တော်တော် scap လုပ်ထားတာတွေ့ရတယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီရက်ကလည်းတော်တော်လေးတိကျတာပေါ့နော်ရှည်ပါတယ်ပြီးပြီဆိုရင်ဒီဝေယုံပေါ့နော်ဝေယုံကတော်တော်စားရပြအကုန်လုံးဒီဖြင်းကဒီကြီးပါနော်အကုန်လုံးဟိုတော့ wire gate လုပ်ထားတာဗျ wire gate လုပ်ထားတာပါအဲ့တော့ကြိုက်သလိုပုံပေးလို့ရတယ် 1.0 တုန်းကဆိုရင်အဲ့မျိုးပုံနေပေါ့နော်ပူစင်နေပေးဖို့အတွက်ဒီလိုမျိုးအချအပြင်းဒီမျိုးဆိုင်ကယ်ကြီးရခါမှာဒီအာဝေယုံကြီးလွင့်နေတာမျိုးတို့အဲဒီသူ့အမြဲတမ်းပေးနေကြသည်အဲဒီဘူးမှာဆိုရင်ဒီမှာအဲဘယ်ရောက်ပါလဲအဲ့ဒီမှာမပါဘူးကြာအဲ့ဒီလိုမျိုးပေါ့နော်ဒီလိုလွင့်နေတဲ့ပုံစံတို့ပြီးရင်ကျွန်တော်တို့ဒီတူတူဒီလိုလုတ်တဲ့ခါကျရင်တခါကျရင်လေဒီဝေယုံသူလှန်တင်လိုက်တယ်လေအဲလှန်တင်လိုက်တဲ့အခါပိုးစဲခါကျရင်ကြတော့အဲ့မျိုးကြီးလုတ်ဖို့ဆိုရင်တော့ဘာကြီးလုတ်လဲဆိုတာမရှိ nation effects ပါဆိုပြီးတော့သူအများကြီးထုတ်တယ်အဲ့မျိုးဂျင်းထဲပေါ့နော်ဒီမှာတော့အခုသူအထည့်စရာနေနေတပေါ့ရောပါရပေါ့နော်ဒါတခါရေးလာပါလာပါလာပြီးသားဆိုအီစီပဲပြီးတော့ကျွန်တော်တို့ဒီရင်အုပ်ပိုင်းနေဆိုရဲသူတို့လှုပ်လို့ရအောင်သူလုပ်ပေးထားရပါတော့တော်လေးမိုက်တယ်အဲ့တော့ဟုတ်ပြီအဲ့တော့ကျွန်တော်တို့ဒီဇိုင်းပိုင်းပြီးသွားပြီဆိုရင်ကျွန်တော်တို့ articulation ပိုင်းနေပါညာရေးတော့ကြည့်တာပေါ့အဲ့တော့ articulation ပိုင်းမှာဆိုရင်အရင်ဆုံးခေါင်းကပေါ့နော်ဒီ collar ကြီးခံနေရတဲ့အတွက် collar ကြီးခံနေရတဲ့အတွက်နည်းနည်းတိတ်လှုပ်လို့မရအောင်ဒီလောက်ထိပဲအဆုံဆုံးလှုပ်လို့ရတယ်ဒီလောက်ထိပဲလှဲလို့ရပြီးပြီဆိုရင်ကျွန်တော်တို့အဲလက်ကတော့ကျွန်တော်တို့ကြည့်ကြည့်တယ်ပြအဲ့ဒါမှဒီ UD အပေါ်တင်လိုက်ရတယ်။ဟိုသူ့အနုလိုတက်သွားတာဗျာ။တော်တော်တော့မိုက်တယ်သူတို့ဒီအဲဒီဆဲဟိုမှာဒီပခုံး system ကိုသူတို့နည်းနည်းလုပ်ထားတာ။ကျွန်တော်တို့ဆိုအရင်တော့ဆိုရင်ကိုယ့်အတွက်ကိုဒါလေးကိုသူတို့ကြီးချအဲဒီ UU ဒီ build SHV gas ဆိုမှာဆိုရင်လေ။တော်ကြော 1.0 ပဲဟို build SHV gas တွေက 1.0 စီးရင်လည်းပဲဝင်လာဆိုတော့အဲ့တော့ဒါလိုဖြစ်တယ်။ပြီးတော့အမ်အဲ့လိုလုပ်ရတယ်ပြီးရင် server ပေါ့နော်လက်ကိုလှည့်လို့ရမယ်ပြီးပြီဆိုရင်ကျွန်တော်တို့လက်ကိုကိုွေးတဲ့အခါကျရင်ဒီကြီးကိုွေးလို့ရမယ်အဲဒီမှာလည်းသူကအိမ်မှာလက်စွပ်တွေစုပ်ဖို့ပေါ့နော်အများကြီးရွေးပေးထားတယ်ကျွန်တော်မတက်ရသေးဘူးပြီးပြီဆိုရင်ကျွန်တော်တို့ဒီ driver တွေကဒီဘက်ဟိုဘက်လှည့်လို့ရပြတော်တော်မိုက်ပါတယ်ပြီးတော့သူကမလွန်အောင်လေတော့နည်းနည်းလေးအကန့်လေးထားတဲ့အတွက်
လက်မလွန်အောင်သူ့လိုလိုထိန်းပေးထားပါဗျာ။ဒါပေမဲ့အရင်အားကြီးနဲ့လှည့်ချလိုက်ရင်တော့ဒီအထွန်းတွေကသူထိန်းထားပေးရလေပြတ်သွားနိုင်ပါတယ်။ဒီ driver တစ်ခုလုံးလည်းပြုတ်ထွက်သွားနိုင်တဲ့သူကတတိလေးနဲ့လှည့်ပေးစေခြင်းပါ။အလှည့်တင့်ချောင်းကျွန်တော်တတိပေးလို့ပါတယ်။ကဲပြီးတော့ဒီပခုံးတော်ပဲနော်။ပခုံးဆိုလည်းအရင်ဆွတ်ဆက်ဟာဖြုတ်ဒါတွေပါမလုံးမိပါစေ။ပေါ့ဆိုကျွန်တော်ထဲအောင်တေးချာကြည့်ကြည့်ရသူဟာလေးကကြောက်เสียရလေးဗျ။သူဟာလေးကကြောက်เสียရလေးခမ်းမသိရင်ကျိုးရောနိုင်နေပါတော့ဒါလေးသတိရောထားပြီးပါလို့နော်အဲဒီတိုင်းလေးပဲအရင် post တွေတိမ်မပေးနေပါတော့ကြောက်ပြီးပြီးတော့ကျွန်တော်တို့ခြေထောက်မှာဆိုလဲခြေထောက်မှာ software join ခြေထောက်software join ခြေထောက်လဲလို့ရတယ်ပြီးပြီဆိုရင်ကျွန်တော်တို့ခြေထောက်ကိုွေးလို့ရတယ်ပါတော့ခြေထောက်ကိုွေးတဲ့အခါအားလုံးတွေ့ရတိုင်းပဲဆိုဖြစ်လို့ရတယ်အဲ့တော့ဒီဝေးယုံကဒီလိုပြော့သွားတော့ဗာအားသာပါလို့ဆိုဒီမှာကြည့်တော့ဒီလိုကိုွေးလို့ရတယ်ဗျဒီဝေးယုံမာတာရေးတုံးတဲ့အခါကျရင်ဒီလိုကိုွေးဖို့ဆိုတာဝေးလာလို့ပါပဲတော်တော်လဲလို့မရဘူးပြီးရင်ခြေထောက်လက်မကြီး AC ကားလို့ရတယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီရှူးဖက်နဲ့လက်မကြီးပဲရှူးဖက်နဲ့ပုံစံလေးတော့အမြင်လေးအောင်ပါလိုက်တယ်တော်တော်မိုက်တယ်သူတို့တွားလို့ရမယ်သူတို့တွားလို့ရမယ်ဒီဥစ္စာလည်းချိုးလို့ရမယ်ဘောနော်ကျွန်တော်ချိုးရတော့ပြောမကြည့်ပါဘူးဖက်နဲ့သားမအိုးဟောမိုက်တယ်ဟာဖက်နဲ့ခြေကတော်တော်မိုက်တယ်တော်တော်စားတယ်ဗျာဒါဒီချက်ဒီဒီလောက်ပြီးသားဗျာတော်တော်မိုက်ကျွန်တော်ချင်းဒီဥစ္စာပဲသူကြည်နေအာ rider kit version project လေးထုတ်ရင်ကောင်းမလားဆိုရယ် idea များရပါလားမသိပါဘူးရောက်ပြီတော့ပြီးတော့ကျွန်တော်တို့ဒီဝိယုံသားကသူတို့ကြိုက်လို့နော် wire kit ဖြစ်တဲ့အတွက်ကိုေးမယ်ခေါက်လို့ရမယ်အဲ့ဒါမဲ့တတိထားသိချင်တာတော့သူ့ရဲ့အသားကပေါ့နော်ကျွန်တော်တို့ဒီ camera edition ကိုကျွန်တော် save version ပဲပေါ့နော် camera eternal ရဲ့ဝိယုံနဲ့အသားတူတယ်ဒါပေမဲ့ဒီကောင်ကျွန်တော်နှစ်ထပ်ဖြစ်နေပါဘူးဆိုတော့ဒီမှာအညီအောင်တစ်ထပ်ဒီမှာအမဲအောင်တစ်ထပ်ဆိုရတော့လေအညီအမဲဆိုတော့အဲ့လိုနှစ်ထပ်ဆိုတော့နှစ်ထပ်သားလေးဖြစ်နေတယ်အဲပိုရော့မိုက်တဲ့ gain လို့ပြီးရင်ဒီ silver lining လေးပေါ့နော်ဒီ silver lining လေးတွေကဆိုတော့ဒီအယောင်ချေထားရတယ်မဟုတ်ဗျာဒီအဝတ်သားမှာအဲ့ဒီ silver lining အဝတ်သားကိုကတ်ထားတာဒါပေမဲ့ကတ်ထားရလေတော်တော်လေးတည်သက်ပါဗျာဒါပေမဲ့တတိရောထားပါဘောနော်ဟောဆိုဒီမျိုးကိုွေတာကောက်တာကြီးလက်လွန်သွားပြီကွာဝါးမာကြီးရှိနိုင်တဲ့အတွက်နည်းနည်းလေးဒီဝတ်ယုံကိုကစားတာတွေပါကြီးနည်းနည်းလေးရောထိန်းကစားစေလို့ရပါတော့ထိန်းကစားစေခြင်းနဲ့ဟုတ်ပြီပြီးတော့ကျွန်တော်တို့အဲဘာရှိဦးမလဲအဲအဲ့တော့ကျွန်တော်ဒီ1.0နဲ့အဲရှင်းပြလို့ရအောင်မနော်ကျွန်တော်ဒီမှာလဲ1.0ကဘောစီမုတ်တုံမွေးထားနိုင်အဲ့တော့ကျွန်တော်ဒီဘေးလေးမှာပြထားပါမယ်ရောက်ပြီကျွန်တော်တို့ accessory ဘိုင်းကိုတွားကြည့်ရအောင်ရှင်ကိုချိုဆဲဟိုဘာရှင်းမှာကသူက accessories တွေကိုဘယ်လိုမှပေးရမှာမနှမျောဘူးသူကဘာလို့ဆိုရှင်ကိုချိုဆဲဟိုတွေကများတော့အဖြစ်ကစာရောင်းကလေးနဲ့ဈေးရပုံမှန် certificate တွေထဲမသေးတာအကြောင်းလေးပါမယ်ဒီမှာတွေကအားလုံးတွေ့တဲ့အတိုင်းဒီမှာဆိုရင်လက်ကတစ်စုံနှစ်စုံသုံးစုံလေးစုံ5စုံတော့သူပို့ပေးထားပါဗျပြီးပြီဆိုရင်ကျွန်တော်တို့ကကျွန်တော်ရဲ့သူရဲ့တနက်နဲ့ဒါပြောင်းလို့ရတဲ့ဟာရယ်ပြီးပြီဆိုရင်ဒီမှာတော့အားလုံးရဲ့အဲသူ့ရဲ့အဓိကပေါ့လားအတက်ပဲပြောရမလားအဲလက်စွပ်တွေပေါ့ပြောရမလားလက်စွပ်တွေပါအဲဒီလက်စွပ်လေးတွေကကျွန်တော်တို့ဒီမှာနော်ဒီကြည့်အောင်အဲဒီမှာဒီလိုမျိုးလေးတွေပေါ့နော်ဒီလိုလိုမျိုးလေးတွေအဲအားလေးတွေကိုကျွန်တော်တို့တက်ပြီးတော့အဲသူ့ရဲ့ခုနအပေါက်လေးတွေမှာပဲလိုက်တက်ပြီးတော့အဲ sorry ไล่แต่งยายบ่เนาะดังแม้ตริท้ามาก็ตลอดนี้ตู้เนี่ยอช่องนี้ฤาเลยติ๊ดๆนี้ဆိုတော့လေตู้เนี่ยอช่องนี้เนี่ยติ๊ดๆนี้ဆိုတော့ဟိုอ่ะဖြုတ်တက်တွေပါကြီးအရင်မလုပ်ဘူးတော့တတိပေးရှင်တယ်ပါဘာလို့ဆိုจูจูဝိုင်းอ่ะဘာမှရလို့မရတော့ကော်နက်ကတ်มาဆိုရင်လည်းအဆင်ပြေဘူးလေဟုတ်တယ်မလားအဲ့တော့တတိရောထားစီခြင်းတယ်လို့ပြောခြင်းပါတယ်ကြည့်ပြောကျွန်တော်တို့ accessory လက်ဒီယာကျွန်တော်သိမပြတော့ပြလက်ဒီယာတတိထားမိอ่ะဗောနော်အဲ့လက်ဒီအကြောင်းကျွန်တော်ခဏမှပြောပါမယ် sorry အဲ့တော့ကျွန်တော်အရင်ဆုံးလက်တနက်ကိုသွားမယ်ပေါ့နော်တနက်ကတော့အောင်းတွေ့တိုင်းပဲပြောင်းလက်နေရပဲပြီးတော့သူ့ရဲ့ဒီ open hand sorry open hand မဟုတ် sorry ကျွန်တော်မေးအောင်မေးပါကြီးသူ့ရဲ့ဒီ shake hand လာပြီးတော့ shake hand shake hand ဒါလေးပါလှုပ်လို့ရပါပေါ့နော် shake hand လုပ်လို့ရတယ်ပြီးပြီဆိုရင်ကျွန်တော်တို့ဒီအောင်ကကြတော့ဒါကိုခင်းပေးတို့လို့မရတဲ့ခါကျတော့သူကလည်းဖြုတ်လို့တက်လို့ရတဲ့ဟာကိုသေချာလုပ်ပေးထားတာပါเนาะအဲ့တော့ကျွန်တော်တို့ဒီဟာလေးကို snapping လေးနဲ့ဒီလိုသွားလိုက်ရင်ဒါဖြစ်သွားပြီ။အဲ့တော့အားလေးကိုအตาလေးပြန်ထုတ်လိုက်
အစာလေးပဲဆိုဘာမှအသိမခက်ဘူးကွနော်မချက်ဘူးသူအေးဆေးပဲအဲပြီးတော့အဲ sorry ဒီတိုင်းတရတာတင်တယ်မဟုတ်ဒီတိုင်းပဲတင်တယ်ဟုတ်တယ်ဟုတ် sorry အဲတိုင်းပတ်တာလိုပါလိမ့်ပြီးအောင်မိခွာပြန်ကြည့်ကြည့်အောင်ပါအဲ့တော့ဒါကဒလိုတက်တယ်ဒါကဒလိုတက်တယ်ဒါကိုဆိုတော့လည်းတဲ့ခါကျတော့လိုဖြစ်တယ်ဆိုရတာကျတော့ရပြီရပြီဒလိုလေးဟုတ်ပြီ sorry ပါနည်းကြပါတယ်ဒီဒလိုလေးဖြစ်တယ်ပေါ့နော်ဒါကံမှုပြောင်းပါတယ်ရောက်ပြီတော့ကျွန်တော်တို့ဒီဟင် sorry ပါလို့ကျဲတော့ကျွန်တော်တို့လက်အပူတွေပိုင်းသွားရအောင်လက်အပူမှာကျွန်တော်တို့တတိထားမိရပါเนาะအားလုံးတတိထားမိမှာကသူကဆဆလာခြင်းပါเนาะဆလာခြင်းအယုံမှာကျွန်တော်တို့ SHV gas ဒိုင်းပါပါเนาะဒီလိုပဲဖြစ်ရဲ packaging မှာဆလာပြီဆိုရင်သူ့ကိုဒီအယုံမှာတက်ပေးထားတာတက်လိရှိတာလက်သီးစုပ်ထားတယ်လက်တစုံအမြဲတမ်းတက်ပေးထားလိရှိပေမဲ့သူ့စီမှာတော့လက်သီးစုပ်ထားတယ်လက်ကိုမတက်ပေးထားပဲတဲ့ပြင်ဒီမှာလက်ဒီကညာလက်ဒီဆုတ်ထားတာလေးပဲပါပါတယ်ညာလက်ဒီဆုတ်ထားတာလေးပဲပါပါတယ်ဘယ်လက်ဒီဆုတ်တာမပါလာပါဘူးအဲ့ဘော်လေးပြောမယ်ဆိုရင်တော့ကျွန်တော်တို့ဝီဇက်ကလက်ဒီဆုတ်တဲ့အစားတဲ့သူကဒီလက်ဆုတ်ကိုဟိုလိုဖော်ဒီလိုဖော်မျိုးမျိုးလက်မျိုးစုံနဲ့အဲပုံစံမျိုးစုံနဲ့ဖော်ပြနေတဲ့ခါကျတော့လက်ဆုတ်ကြွားတာပေါ့နော်လက်ဆုတ်ကြွားတဲ့ခါကျတော့သူကလည်းမထည့်ပြီးတော့ဦးထင်ပါတယ်အဲ့မှာတော့အများကြီးပဲသူလက်ကိုသူတို့ကားထားတဲ့ပုံတွေကောဟာလက်ကိုသူတို့စီပြီးဖြန့်ပြထားတဲ့ပုံတွေကောမျိုးမျိုးပဲဗျာအဓိကတော့သူလက်စုပ်ကိုကြွားပြထားတဲ့ပုံစံတွေကြီးပဲဒါတွေပဲပေါ့နော်ကြောက်ပြောကျွန်တော်တို့အာ decision အမ overall view ပေါ့နော် overall view ရဆိုရင်ဒီ wizard ကရှင်ကိုဆူဆဲ version အရန်ကိုမိုက်တယ်အရန်ကိုသူတို့တီချာလေးကို well damn လောက်ထားရပေါ့နော်အဲ့တော့ကျွန်တော်တို့စောင့်မျှော်နေမှာတော့ဒီပေါ့နော်ဒီလိုမျိုး share sale version ကိုစောင့်နေရမှာကတော့အခုလောဆယ်ဒီ neo handset version တွေအရဆိုရင်ကျွန်တော်တို့ camera rider os နဲ့ camera rider force ကိုလည်း sale ho version ပြန်ထုတ်စီချင်ပါတယ်ဗျသူတို့လည်းတော်တော်လေးကို 1.0 ကနည်းလေးပေါ့မလဲပုံမကျပန်းမကျကြီးဖြစ်တော့ကြီးပေါ့နော်အရင်ကပိန်ညုံ6ကတ်နေရပေါ့နော်အဲ့တော့သူတို့လည်းထုတ်စီချင်တယ်ပေါ့အဲ့ဒီကောင်းတော့အားလုံးဝယ်တင်နေပါတော့မြင်မြန်ဝယ်ထားတင်ပါလေဘာလို့ဆိုအခုဈေးကိုတော်တော်လေးတက်လာပါပြီဈေးတက်လာပါပြီအဲကျွန်တော်တို့အားကြောင့်မလို့စောစောလေးဝယ်ထားကြပါလို့ပြောကြရင်ねဒီနေ့ရောလောက်ပါခင်ဗျအားလုံးကျေးဇူးပါ